ရင်းစမလူကြီးမိပါရေကိုအကောင်းဆုံးစွာနဲ့ပဲကြောချင်တယ်ကိုအကြိုက်ဆုံးမခိုးနာကော်ဖီကျမတို့အကောင်းဆုံးကော်ဖီစိတ်တစ်စိတ်ကြည့်စရာထုတ်ထားတဲ့ထူးခြားရတာမခိုးနာကော်ဖီလေးနဲ့ဒီသတင်းကျမကတော့ဘို့ရွေးချယ်လိုက်ပြီလေ မေလာကအဓိကကဒီလိုမျိုးလိုင်းဖရင်ဗီရောရိုက်လူပညာရှင်တွေကိုဟောမေလာဒီကိုဗစ်19အတွက်ပေါ့နော်လွဲတဲ့နေရာတွေကိုမေလာလှူချင်တဲ့သဘောနဲ့အခုလိုမျိုးလှုပ်ဖြစ်တာပါမေလာအနေနဲ့ဒီလိုလိုင်းကရိုက်လူပညာရှင်တွေအကုန်လုံးကိုမေလာအတွက်ပေါ့နော်လုံးဝဘာမှယူခြင်းမရှိဘဲနဲ့ဒီလိုမျိုးလွဲတဲ့နေရာတွေကိုလှူချင်လို့မေလာအခုလိုမျိုးလှုပ်ဖြစ်တာပါဆိုတော့ပြောမယ်ဆိုတော့မေလာတို့ပေါ့နော်
follow လို့လဲစင်မပြေတော့ဘူးဆိုတော့အိမ်မှာပဲနေနေရပြီးအမေကအလုပ်တွေကိုပြန်ပြီးလက်ခံတာပေါ့နော်လက်ခံတဲ့နေရာမှာအိမ်မှာပဲမိလာတို့ဓာတ်ပုံလေးတွေရိုက်တယ်ဗီဒီယိုလေးတွေရိုက်တယ်ပေါ့နော်ဆိုတော့အဲပြီးတော့နောက်ထပ်မိလာတို့အဲ့အပြင် live ပေါ့နော်ဒီ live ဖြစ်နေကိစ္စလေးမိလာတို့တခုစဉ်းစားမိရယ်အဲဒါပေမဲ့အခုလိုချိန်မှာကျတော့ဒါမျိုးဒီ covid 19နဲ့ပတ်သက်တဲ့ယောဂါကြီးတွေကလည်းအာလူတိုင်းလူလိုဖြစ်နေကြရဲလို့ပေါ့နော်အဆင်းချမ်းသာတာအလိုမျိုးဖြစ်နေကြရဲအတွက်ကြောင့်လူငယ်တွေလည်းဖြစ်တယ်လူကြီးတွေလည်းဖြစ်တယ်အတွက်ကြောင့်မင်းနဲ့အနေနဲ့လည်းအကြောက်လဲကြောက်တယ်တောင်းရက်လည်းရရဲပေါ့နော်အဲ့တော့အဲ့နဲ့ပတ်သက်ပြီးတော့မင်းနဲ့စိတ်ထဲမှာလူချင်းတဲ့စိတ်တွေဖြစ်လာရဲလူဝတ်တွေနေရာတွေလူချင်းတဲ့စိတ်တွေမင်းနဲ့ကိုယ်ကဖြစ်တာပေါ့နော်ဖြစ်တော့အဓိကမိလာမိဘရင်းနဲ့တိုင်ပင်ပြီးတော့အခုလိုမျိုး live ကရတဲ့ဥပဒေချေးလေးကိုထုတ်မယ်ဆိုပြီးမိလာကိုစဉ်းစားလိုက်တာပေါ့နော်စဉ်းစားပြီးတော့မိလာအခုနောက်ပိုင်းဒီ live လေးတွေကိုအာပြင်ဖြစ်တယ်ရဲ့ဥပဒေချေးလေးကိုလှုပ်ဖြစ်တာပေါ့နော်အဓိကမိလာစိတ်ကူးလဲပါလို့မိလာမိဘရင်းစိတ်ကူးလဲပါတယ်ပေါ့နော်ဟုတ်မိလာ live လေးပြင်ပြီးတော့ဈေးရောက်တာမိလာအခုဆို3မိလီဘလောက်တော့ရှိပေါ့နော်ရဲ့ဥပဒေချေးလေးကိုလည်းမိလာအာလှုပ်ဖြစ်တယ်အခုနောက်တစ်ခုရှိသေးတယ်ပေါ့နော်နောက်တစ်ခုကရဲ့ဥပဒေချေးကိုလည်းမိလာလှုပ်ဖို့ရှိပါတယ်ဒီခေါက်ကြတော့မိလာတို့တနေရာကိုသွားလှူတာမျိုးမဟုတ်ဖဲနဲ့ပေါ့နော်မိလာတို့ဒီနောက်ဆုံးတင်ထားတဲ့ရှေ့မိလာမနေ့ကမှတင်ထားပေါ့နော်မိလာဝီလက်ဖျံကုန်သွားပြီးတော့လှူတဲ့နယ်ဆိုတဲ့အကြောင်းလေးတင်လိုက်တော့အောက်မှာ comment မှာအာသူတို့ဘယ်နာလေးလိုအပ်နေတဲ့ဘယ်ရက်ကွက်ကအာတကယ်လိုအပ်နေပါလေလို့ပြောတဲ့နေရာလေးတွေကိုမိလာအဓိကထားပြီးတော့လှူပြစ်မယ်လို့ထင်ပါတယ်ဟုတ်အာအဓိကသူတို့လည်းမိလာလေးစားပါတယ်အခုချိန်မှာဒီယောဂအချင်းတွေကြောက်လို့အိမ်မှာပဲလုံးဝပဲနေပြီးအပြင်လုံးဝမထွက်တဲ့သူတွေလည်းရှိမှာပဲဒါမိလာဆိုရှင်နဲ့အိမ်ထဲမှာပဲနေရလို့ယောဂကူမှာဆိုရှင်နဲ့ဘယ်လိုမှမဆိုအကုန်လုံးကတော့ကြောက်ကြရပဲလေဆိုတော့သူတို့အနေနဲ့ကကြောက်လို့မျိုးယောဂကူကိုကူမှာရှိသွားမှာကြောက်မှာအကူသွားမှာမစိုးရိမ်မဲနဲ့လူမျိုးကဖြစ်နေတဲ့သူတွေဟိုဘီယူဆိုင်ပေးရဲတက်နိုင်ဆုံးသူတို့အနားမှာရှိနေပေးရဲအဲ့လိုမျိုးလုပ်ပေးရဲသူစေတနာဝန်ထမ်းလို့ခေါ်တဲ့သူတွေကိုမိလာအရင်လေးစားပါတယ်လို့သူတို့အနေနဲ့လည်းကုသိုလ်တွေအများကြီးရတယ်လို့မိလာအနေနဲ့လည်းအခုလိုမျိုးလူခွင့်ရတဲ့အဲတောင်တနေရနေပေါင်ခွင့်ရတဲ့အတွက်လည်းအရင်လဲဝန်တာမိပါတယ်လို့ဟုတ်ပုံမှန်ဆိုရင်တော့မိလာတို့အိမ်မှာပဲနေတာပေါ့နော်အိမ်မှာပဲမိလာတို့ကြံကြံလေးတွေအပ်တဲ့ခါမှာအရင်ကလိုမျိုးမိလာတို့သွားပြီးတော့ရိုက်ကူးတာတွေအဲသွားပြီးတော့လိုမျိုးလုပ်တာမျိုးတွေမရှိဘဲနဲ့အိမ်မှာပဲပေါ့နော်မိလာတို့ဓာတ်ပုံလေးတွေရိုက်ဖြစ်တဲ့အဲကြံကြံပိုင်းနဲ့ပတ်သက်ပြီးတော့မိလာတို့လာကန်းလန်းတဲ့ဟာနဲ့ပတ်သက်ပြီးတော့ဗီဒီယိုလေးတွေရိုက်ဖြစ်တဲ့ကိုကတကူပဲရိုက်ပြီးတော့ပေါ့နော်သူတို့ပြန်ပြီးပို့ပေးတာတို့ online ပေါ်မှာပဲပေါ့နော်အခုလိုမျိုးအလုပ်လုပ်ဖြစ်တာလေးတွေပဲများပါတယ်လို့ဟုတ်ပုံမှန်ဆိုလို့ရှိရင်တော့မိလာတို့အလုပ်ခေါ်လို့ရှိရင်မိလာတို့အလူချင်းတွေဆွေးနွေးရတယ်အာသွားရတယ်ပေါ့နော်လူချင်းတွေတွေ့ရတယ်ပြီးတော့လူချင်းတွေအချင်းချင်းပဲသူတို့ကိုယ်တိုင်ရိုက်တယ်မိလာတို့ကအမှန်တိုင်းပြောလို့ရှိရင်လူလောက်ပဲပေါ့နော်လူလောက်ပဲလိုအပ်တယ်ရိုက်ကြရဲဆိုတော့အခုချိန်မှာကြတော့အပြင်မှာလူချင်းအချင်းချင်းလဲမိလာတို့တွေ့ခွင့်မရဆိုတော့ရှိရမှာ online မှာပဲမိလာတို့လူမျိုးစကားပြောချရဲ meeting တွေလုပ်ကြရဲပြီးတော့ပြောခုဘတာကိုပဲပေါ့မိလာတို့ရိုက်ကြတဲ့ဖြစ်တဲ့အတွက်ကြောင့်မလို့အရင်ဒီလိုမျိုးတွေ့လူချင်းအချင်းချင်းတွေ့ရတယ်မတွေ့ရဘူးကွာပါတော့เนาะတခြားအလုပ်ပိုင်းဆိုင်ရာတော့မြင်ရလို့ပုံမှန်ပဲပေါ့เนาะအိမ်မှာကိုယ့်ဘက်ကိုလုပ်ဖြစ်တယ်ပေါ့เนาะဟုတ်ခင်ဗျာခုဆိုတင်ကျွတ်နဲ့ပတ်သက်တဲ့ရှင်းလေးတပုတ်ထွက်ဖို့ရှိပါတယ်ထွက်ရင်လက်ဆောင်အပေးစီချင်ပါတယ်လို့ပြောချင်ပါတယ်ဘယ်ဒီကြားရမှာလဲမိလာကြညာလေးတွေအိမ်မှာရိုက်ဖြစ်တဲ့ကြညာလေးတွေတို့တခြားဓာတ်ပုံလေးတွေတို့ဗီဒီယိုလေးတွေလည်းကြားရမှာတင်သွားဖို့ရှိပါတယ်အားလေးလည်းအလုံးမဲ့အပြင်းပြေเสียตะคู่นี้เนี่ยอารมณ์มาติชุคันซาไปจับบ้างแล้วเปล่าชิมมาเลยครับอารมณ์มาจมัยกิ้งใส่จับบ้างแล้วเปล่าชิมมาครับ